Okay, the value is just yare, Nini Yaga thing in Alombe, Mingala Bacamia, Genogu, the Valima Suyi, Puyu Dipia things are leave or no basic forward, you know, a desert Shindia Bima Fibare, Dimaja, no two bane, only Ukana, Shindia Bina Fibare, Hogeba, you know, in the Megado Mompami Fibare. I don't, the engineer Nine, Upidu Ditagu, lesson one, busy two, busy three, Lila Habi Bisu, busy pool, a chiga, number things are Lila, she had things are Lila Haba, Lila. Number Lila people, no? Okay, as you know, Saya, the Guru Machinoa, two bane, John Shimbian. Okay, Tima number 10, Dalia Jarobal selection do look video de Udilu sweated in Yamale, Tone, video sweated in Yamado, Dajar times only, the Ali sorry, busy don't, Thailand, Dali, Mishimbia, no, Dali, Shimbia, Dalia, times soon look over, do really switching. Lumuli switching I go video in our Tatemes in Dilumuli Dali switching video, Dali switching video Jarua, not a video de go, Tapido, Teluya, Elmulino, Jimbido, Tateluya. Okay, Arakajar Valley solution Jarua, the time zone DI, so all you switching switch no, the swing so Dalia, Palasuin, swing so Danino, the Dalia, no? Okay, Yamano, General, the Masui, Tajaro Mutu, Mutu Nalium, General, video, sweater, now be Mutu Najor, now lead you so. Alumuli, so Luyade, Aluli, a sheet do Luyade, she do there, a dibudo sweat cat, a lily sweat cat, a illuminated Jarua, Luluya, the Mutua. Not good, Joe, the Masui, the Galo, what video deep at Kama. Go Yale video Naga can lady at the Bomja, one of the video Naga can lady at the Bomja, so Jordinia Matali, Sweet Peluya. She account Majaju, she account Sweet Peluya. Mudu, Alunia Numale, Tony. I know, as a Yamano, Mudu, Adilunia Numale, and Naga Hali, Majaju, she Hali, the Majaju solution to Rumuli, Sweet video Pella Luyale, no, the Shule, Rumuli, Sweet Peluya, Tau, Jorua, Mudu, Jorua. The girl not good my Shindia be made. The girl, the video don't do sweat cameras, video down on my sweat can I don't second on it. I didn't my right gate how we repair the leave neighbor or the medical. Aralile, Matajabo, no? Okay, I look you natural video to sweat mutu at tone, share video Macana or Piede, no gap video Majada Piet, and I mutu tone. Okay, as a Dinia Jaro, Dimasoyen, the Duajara Dava, trace slap forward to Talio Pete Hallam, luckily Pete Talio. As you know, trace left forward to trace left forward to so trace left forward to Ajaro Palule Suchuru to Ajaro the 2 video one it has a video Sala baby switching in the 2 chatala. That's when the Nagan is Sabido a Gonoa Salafio Nuli Shiluya Sala baby do the yellow video the man Miani de Bono video Miani Uma video Generua the video Miani. A Dali do Salabi. The Galo DI, the time zone you know to swear video near you like Giam, the idea of Swegiaram a similar you heard. The video they don't do swear video, I shall be the Jai Terra, Jare Major, Tatajin. Tatajin, a Dali, DI Gorojo, Salabi video, lonely, a similar you heard. I don't demand Tatajin and Niama, trace left forward do so the Hallyu should I may, you like Biaroshin Tinali. The checkle at Dana, the checkle and I don't celebrate a Bidoma, Maulina PV and house at all. As we know, my good in a video, Tabido, the Sotelia. Bidoma, the Sokala. I don't know, trace left forward to Doma, the Kanya, as we see, a good degree, Gumari Alome, trace left forward to the body out, Nali, you know, the Majarata, selection to the trace left forward to Doma, Yamino. Okay, not a good tune in a Dinia, well, then clearly P. Peter and Legu, the Legu Longa, a Miabi, Doma Bubau, a Dom Budet the Kuba, Shindia Bime, race flat to the Kude Tomare, race flat to Surehali, the Kude Tomare, race flat to the Chatalaiba. No, Tajaro, Balunia, Numa Donas, race flat to Jurai and the Goya video go, a name and Lodecama, race flat to Tone. A name and Lodes of Balloon Nuras with your Pilarari, era slow motion, the Luchin solution, slow motion, Yamatone, speed Luchin as a spinner, a blue donuts or job to be a bime, at a jorma, we do it to cross sweat lime, the Majo, the Cara, we do it to cross sweat lime. I got a video legion of Play Lime, a time I don't have Chow Halime, a time legion of Chet Halime, a time leave Chet Play Lime. A time Chet is in Kiboga or Dali Pia, Pipitina, leave click the channel. As a time Piawana, a time Salabum, I've been the leader right. Piawana, and I'm going to play Lime.
ဒါလေးကျတော့နှေးပုံမှန်မဖြစ်ဘူးလားအဲ့ဒါကျွန်တော်ကဒါဒီအနောက်ကနေမောက်လေးနဲ့ဖိပြီးဒီလေးဆွဲလိုက် slow motion လေးဖြစ်အောင်ကြည့်ကြမယ်ဒါကြီး slow motion အနောက်ကိုဆွဲလို့ရှင်သူက slow motion လေးဖြစ်သွားတယ်လားအနောက်လေးကိုဆွဲလိုက်နော်ဒါလေးမှဒီနားလေးနဲ့ကျင်းလိုက်ကြည့်ရချဲ့လိုက်မြင်အောင်ပြပေးမယ်နော်ဒီနေရာမှာကျွန်တော်ကဒီຢာလေးကိုဒီလိုဆွဲလိုက်လို့ရှိရင်ကျွန်တော်ဗီဒီယိုက slow motion ဖြစ်သွားတယ်လားနော်ပြီးတာကျွန်တော်ဒါမှမဟုတ်ကျွန်တော်ဒါလေးကိုဒီလိုလေးဆွဲကျင်းလိုက်ကွာဆွဲကျင်းပြီးတော့ play ကြည့်လိုက်မယ်တအားပေးကျင်းလိုက်ပြီး play ကြည့်လိုက်မယ်ဘယ်လိုဖြစ်သွားမကြည့်မြင်သွားတယ်လားမြင်သွားရနော်ဗီဒီယိုပါဖြစ်ပါလေဒါအဲ့လိုမျိုးလေးရှေ့လေးလူလေးနောက်ကနေဖိပြီးလို့ရှေ့လေးဖိလိုက်လို့ရှိရင်သူကဘာဖြစ်ပါလဲအနောက်လေးကိုဖိလိုက်လို့ရှိရင်သူကဒါဆိုကျင်းသွားတယ်နော်ဗီဒီယိုလေးကကျင်းသွားတဲ့ကြောင့်သူကဘာဖြစ်ပါလဲ speed ဖြစ်သွားတယ်နော်ပိဆိုတွေ့မှာပါနော်အားလုံးတွေ့ဘူးလိမ့်မယ်အဲ့ဒါလေးကကြတော့ကျွန်တော်တို့တွေ speed motion scene လို့ခေါ်တာပိဖြစ်Okay အဲ့ဒါနဲ့ကျွန်တော်တို့က D2 ကိုသုံးတယ်အမြန်လောက်တာ register 2ကိုသုံးပါတယ်ဒီနေရာမှာနော် register 2เนาะ D2 လေးကိုသုံးတယ်ဒါကကြတော့ဗာလဲဆိုရင်အမြန်လောက်တာနဲ့အနှေးလောက်တဲ့ခါမှာအနောက်ကိုဆွဲရင်မြန်သွားတယ်အရှေ့ကိုတွန်းပြီးသေးလိုက်လို့ရှင်တော့အနောက်ကိုဆွဲလိုက်ရင်တော့နှေးသွားတယ်အရှိကိုတွန်းလိုက်ရင်တော့ညံသွားတယ်ဟုတ်ကဲ့အဲ့ဆိုလို့ကျွန်တော်တို့က register 2ကိုကျွန်တော်အဲ့ဒီနေရာမျိုးမှာသုံးတယ်ရလိုက်မယ်ပေါ့နော်โอเคနောက်တစ်ခုအနေနဲ့ဒါကြတော့ဗာလဲဆိုလို့ရှိရင်ကျွန်တော် register 2လို့ခေါ်တယ်ဒီ2က register 2 तू ကဗာလဲဆိုရင်ဖြတ်တာကဲလို့ကိုကဒီ video file မှာဒီအလေခန်းလေးတွေကိုမကြိုက်ဘူးဆိုရင်ဖြတ်ချင်ဒီနေရာလေးကိုတစ်ချက်ထောက်လိုက်တယ်ပြီးတာဒီ indicator ထားစရာမလိုဘူးเนาะကိုထောက်ချင်နေရမှာထောက်လိုက်ရုံဒီနားကိုထောက်လိုက်တယ်ပြီးတာကျွန်တော်တို့ကဒီမှာမှုတူလေးယူပြီးတော့ကျွန်တော်တို့မှာဒါလေးကိုတစ်ချက်ထောက်ပြီးတော့ delete လုပ်လိုက်ပေါ့ကိုမလိုချင်တဲ့ဘန်းပြီးရင် right click ထောက်တယ် repeat နှိပ်လိုက်ရမယ်เนาะဘာလို့လဲဒီ razor 2ကကြတော့ကိုမလိုချင်တဲ့နေရာအပိုင်းကိုဖြတ်တယ်ပြီးရင်ဖြတ်ပြီးမှုတူကိုယူပြီးတော့တစ်ချက်ထောက်ပြီးတော့ delete နှိပ်လိုက်တယ်အဲ့မှာပြတ်သွားတယ်เนาะအဲ့လိုမျိုးနဲ့ကျွန်တော်တို့ကဘာလဲဆိုရင် razor 2ကိုသုံးပါတယ် right click ထောက်တယ်ဒီမှာလုပ်လိုက်ပဲအဲ့ဆိုရင်နားလည်လိမ့်မယ်เนาะမှုတူလေးရပြီးဒီ tracelet တူလေးရပြီး register တူလေးရပြီး razor တူလေးရပြီးလေးခုတူလေးခုလုံးနားလည်မယ်လို့မျှော်လင့်နေပေါ့เนาะကဲနောက်တစ်ခုဒါ D2 ကိုမသုံးပါဘူးเนาะဒီ slide 2 slide 2တို့ကကျွန်တော်တို့ကမသုံးအများအဖြစ်မသုံးကြဘူးပေါ့เนาะအဲ့ဒါလေးမသိလဲရတယ်เนาะအဲ့ဆိုပန့်2ကဘာလို့လဲဆိုကျွန်တော်တို့ဒါကကြတော့ကျွန်တော်အတန်ပိုင်းဆိုင်ရာတွေညှိတဲ့ခါမှာသုံးတယ်ဘယ်လိုအတန်ပိုင်းဆိုင်ရာတွေညှိဆိုရင်ကျွန်တော်ဒီအတန်တွေကျွန်တော်ဖြောက်ကြည့်လိုက်မယ်ဒီအတန်တွေကျွန်တော်ဖြတ်လိုက်မယ်အရင်ဆုံးကျွန်တော်တီးလုံးထည့်မယ်အတန်ဖြတ်ကြည့်လိုက်မယ်เนาะအဲ့တော့ဒီအတန်တွေကိုဖြတ်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုကျွန်တော်ဆက်လက်ပေးရမယ်အနောက်ကနေဆက်လက်ပေးမယ်အဲ့တော့လွတ်တဲ့နေရာကိုတစ်ချက်ထောက်ပြီး keyboard က order လေးကိုဖိတာ order key က ALD เนาะအဲ့ဒီ order လေးဖိထားပြီးတော့ဒီလိုမျိုးလေးဆက်လက်ပေးလိုက်ဒါပြီးရင်ကျွန်တော်တို့က delete ကိုနှိပ်လိုက်ပြတ်သွားတယ်ကဲ control Z နဲ့ပြန်ဆုပ်မယ်အဲ့လိုမျိုးနဲ့လည်းကျွန်တော်ကဆက်ဖြတ်လို့ရတယ်ဒါမှမဟုတ်ဒီပေါ်ကို right click ထောက်လိုက်ပြီးတာနဲ့ကျွန်တော်ကဒီမှာ link ကိုနှိပ်လိုက် link ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီမှာအတန်နဲ့ရုံးနေတာကွဲသွားပြီတွေ့လားအဲ့တော့မှကျွန်တော်ဟာအတန်ကိုထောက်ပြီးတော့ delete လုပ်လိုက် keyboard ကဒါလိုမျိုးနဲ့လည်းကျွန်တော်ဖြတ်လို့ရတယ်ဒီနေရာမှာလည်းဒီဟာဖြတ်ချင်ရင်တစ်ချက်တော့ဒါကတစ်ခုချင်းစီတိုင်းလုပ်နေရတာပေါ့နော် link ကိုနှိပ်မယ်ပြီးတာနဲ့ကျွန်တော်တစ်ချက်ထောက်ပြီးတော့ကျွန်တော်တို့မှာ delete ကိုနှိပ်မယ်အဲ့လိုမျိုးနဲ့ကျွန်တော်အတန်တွေကိုဖြတ်တယ်ပေါ့နော်ဒါကကျွန်တော်တို့ကအတန်တွေကိုဖြတ်တဲ့နည်းနှစ်နည်းကိုသင်ပေးလိုက်တာနော် order ဖိပြီးတော့ဖြတ်လို့ရတယ် okay အဲ့လိုမျိုးကျွန်တော်တီးလုံးဆွဲထည့်လိုက်မယ်အောက်မှာတီးလုံးထည့်တယ်တီးလုံးထည့်မယ်နော်အရှိလေးကိုဆွဲထားလိုက်မယ်ဒီတီးလုံးလေးဒီတီးလုံးလေးကိုကျွန်တော်တို့ကဒီမှာအဲ့ဆိုကျွန်တော်ဒီဒါလေးကိုဆွဲချပြီးတော့ရှင်ပန့်တူနဲ့ဘယ်လိုလုပ်ဆိုတီးလုံးဒီမှာနော်ဒီဟာလေးကိုဆွဲချလိုက်တာနော်ဒါလေးကိုဆွဲချပြီးတော့ပန့်တူနဲ့ကျွန်တော်တို့ကလုပ်မယ်နော်ဒါလေးဆွဲချလိုက်တယ်ဆွဲချပြီးတော့မှပန့်တူနဲ့ချပန့်တူကိုယူတယ်ယူပြီးဒီမှာတီးလုံးလေးကိုဒီလိုမျိုးလေးတစ်ချက်ထောက်လိုက်တယ်ပြီးတာနဲ့ကျွန်တော်တို့မှာအနောက်တစ်ချက်ထောက်ပြီးဆွဲလိုက်ဒါဆိုတီးလုံးကဒီကနေဒီလိုသွားတယ်ကဲအဲ့မှာကိုမလိုအပ်တဲ့ဒီအနောက်ကတီးလုံးလေးတွေက short ကျင်နေဆိုရင်ဒီလိုမျိုးလေးတွေ short ပြီးတယ်တစ်ချက်ထောက်တယ်ဆွဲချရတယ်နော်ဟုတ်ကဲ့နော်အဲ့ဆိုလို့ရှိရင်2တွေအကြောင်းကိုရလိုက်မယ်ပေါ့နော်ဟုတ်ကဲ့ပါကျန်တဲ့2တွေကိုတော့ကျွန်တော်ဒီဟိုနောက်လိုရတဲ့အရာတွေကြားမှာပဲသင်သွားပြီးမယ်ဘယ်လိုတုံးလဲဘယ်လိုတီးဖြတ်လဲဆိုတာကိုပြောပြပေးပါဟုတ်တယ်ပါအဲ့ဆိုရင် range ကြီးကြတဲ့ကိုမတွေအားလုံးပဲမင်္ဂလာပါကျွန်တော် lesson 1 lesson 2 lesson 4ပြီးသွားပြီပေါ့နော်ဗီဒီယိုသင်ခန်းစာတွေကိုအခြေခံကနေကဏ္ဍလေးလာခြင်းဆိုလို့ရှိရင်ကျွန်တော်ရဲ့ channel မှာလေ့လာလို့ရတယ်ကျွန်တော်ရဲ့ channel subscribe နှိပ်ထားခဲ့ဗျာဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ